အဲ့တော့ကျွန်တော်ဒီဘက်လိုက်ပိုင်းမှာတော့ဟိုဖို့တိုင်းပဲပေါ့နော် LCD အတွက်ဖို့တွေကတော့ 1.8 ဖို့ရယ် 2.8 ဖို့ရယ်ရှိရမယ်ပေါ့နော်အဲ့ကျွန်တော်ကဖို့တိုင်းပဲဆိုရင်ရင်ဦးဆုံးဒီ supply နဲ့ကျွန်တော်ကဒီအပေါင်းနှုံမှာပူကျွေးတာဟုတ်နော်ပြီးတော့ကျွန်တော်ကမီတာကိုဘယ်မှာထားမလဲဆိုတော့ဒီ DC 20 ဖို့မှာထားပြီးရမယ်နော်အနက်လက်တန်ကိုကျွန်တော်ကဘယ်မှာထားမလဲဆိုတော့ ground တနေရာမှာထားမယ်အနီတန်နဲ့ကျွန်တော်ကဘာလုပ်မလဲဆိုတော့ဒီဘက်က LCD socket မှာရှိတဲ့ငုတ်ကလေးတော့တိုင်းမယ်ဟုတ်ပါနော်ဒီမှာကျွန်တော်ကဒီပင်နံပါတ်ဒီဘက်မှာပေါ့နော်ဒီဘက်ကငုတ်ကလေးတစ်ငုတ်မှာကျွန်တော်ကဘယ်လောက်ရှိမလဲဆိုတော့ 2.8 volt ထွက်ကဟုတ်ပါနော်ဒါဆိုရင် 2.8 volt ရှိတယ်ရပါနော် diagram ရတော့ဒီ 2.8 volt တလိုင်းရှိရပေါ့နော် 2.8 volt ရှိမယ်နောက်ပြီးတော့ဟိုဘက် B မှာကျွန်တော်ကဘယ်လောက်ရှိမလဲဆိုတော့ 1.8 volt တလိုင်းရှိမယ်ဒီကောင်လေးကျွန်တော်က volt ထွက်နေရမှာရပါနော်အကယ်လို့ငုံမှာကျွန်တော်ကဘိုးမရှိဘူးဆိုလို့ရှိရင်ဒီဘက်အပြင်မှာရှိတဲ့ကျွန်တော်ကဒီ C လေးမှာလိုက်ပြီးတော့တိုင်းကြည့်ပြရမယ် C ရဲ့တစ်ဖက်ထိပ်မှာကျွန်တော်က 1.8 ဖို့ရှိလားတခါလဲရှာကြည့်ရမယ်ဟုတ်ပြီနော်ဒီဘက်မှာကျွန်တော်ကဒီ C လေးရဲ့တစ်ဖက်ထိပ်မှာဘယ်လောက်ဖို့ထွက်လဲဆိုတော့တခါလဲတိုင်းပြီးမယ်ရပါနော်ဒီမှာဆိုရင် 1.8 ဖို့တစ်လုံးရှိမယ်ရပါနော်